နေ့ရတရုတ်တန်းမှာလင်းစားနေကြအော်ကီဂျီတို့ကနန်းကော်ကျော်တို့ပြီးတော့လေစံပြုတ်ကလေးကိုငားနေတို့တကယ်တကယ်လင်းစားနေကြဆိုင်တို့တကယ်ကောင်းတယ်ဆိုတာလိုက်ဗျကိုကလေဒီလိုစားစားကြပို့ကြိုက်တာကိုပစံတဲ့အဆင်ပြေတယ်ပေါ့နော်ဒါလေးနည်းနည်းမြည်ကြည့်မယ်နော်လို့ရပါတယ်အာစားချက်စရာမွေးနာပဲကိုကြီးမွေးကြည့်မယ်ပေါ်ဆမ်းမွေးလားပေါ်ဆမ်းမွေးပါရှင် finish အရင်သားပါမယ်ဟောမင်္ဂလာပါဒီနေ့ရတရုတ်တန်းမှာလင်းစားနေကြအော်ကီဂျီတို့ကနန်းကော်ကျော်တို့ပြီးတော့လေစံပြုတ်ကလေးကိုငားနေတို့ပြီးတော့ချက်ချက်တော့တုတ်လိုက်တော့စားမှာยาก็นี่โนดิ18ล้านไถมาบ่เนาะไอ้มาดิฟัตตี้มาซะแหละสายตัวโอเคจีตะตะลุแล้วยาได้โอเคจีจะต้าเลยพี่เองกางเกงตัวโกวะต้าเนี่ยอ๋อจะต้าเนี่ยอ๋อแชร์ดิซ้ามั้ยขึ้นน่ะแล้วชาบิโคเงงๆลีเนี่ยสรเอาดิตะบี้รู้อเปียวไม่ปิดกินเนี่ยสรဒီမှာအချင်းနဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီကြောက်သွားတယ်ရွှေဖြုံသီးနဲ့လောက်တာဆိုတော့စားလို့ကောင်းလားဒီနေ့ကသက်သက်မလို့ဒါကချက်ကောင်ကြီးကိုရှယ်အဲ့နှမျိုးစားရတယ်ကောင်းနေလေးပါစီးနေရအဲ့ငါကဒါပြင်ဟုတ်ပါမထောက်ကြော်လို့စာတေးလို့အရန်ကောင်းတဲ့ဆိုင်ရှိရခဏန်းကော်ကြော်လည်းအရန်ကောင်းမယ်ဆက်စားမယ်ပြင်အဲ့စားအောင်တော့ကိုကလေဒီလိုစားစားကြတော့ပိုကြိုက်တာကိုပစံတဲ့အဆင်ပြေတယ်ပေါ့နော်ရလာလဲဒီကစားရတာရလာလဲရှိရဖန်ရှင်းတယ်နေချာတစ်ခုဆိုကြာကြီးအော်ကေ့ကြီးလေးဆိုဒီမှာပူပူလေးရောက်လာတယ်ပူပူလေးရလာမှာပူပူလေးအဲ့ဆိုဘလောက်လဲနဲ့ဈေးနှုန်းလေးလည်းပြောဈေးနှုန်းလေးဒါလေးကတဘွဲတစ်ထောင်တစ်ချက်တဘွဲတစ်ထောင်တစ်ချက်က900ပဲအောင်ရင်တို့လေးရှယ်ဆိုရင်3,500 3,500 ရေရွာ2,500ရေရွာနဲ့ရှယ်နဲ့ကြာရှယ်ရကြတော့စားပေးဥပါတယ်ဒီတော့ဒီကကျမကနာအမစတာခံတာသူရှယ်ဆိုရင်စားပေးဥမပါဘူးဟုတ်တယ်နော်ငါမှုတ်တို့ပါလေပေါ့ပေါ့ဟင်းအဲ့အခုမှအော်ကေ့ကြီးလည်းစားပြီးပြီဆိုတော့အေးလေးတောက်ဆင်တယ်တစ်ထောင်နဲ့အကျွေးလေးလည်းရှိတော့ဒီမှာငငယ်လေးတော့ဆို50ပဲရှိရအခုတစ်ခွက်200ဖြစ်သွားပြီကြောက်ကြောဆေးကလမပင်ပွားမြင်းခွာရည်တစ်ခွက်မှ200ပဲအရန်ကောင်းတယ်ကြောက်ကြောနဲ့ဆေးကလမရောပြီပစင်းအိုးနဲ့ဒီမှာမြင်းခွာရည်ပါရဟွန်းကွမ်မိုးမိုးနေနေရနေတာစကားလည်းနည်းနည်းလေးတစ်ခွက်200ငငယ်တော့တောက်တာ50ပဲရှိရအခု200ဖြစ်သွားတယ်။အပြိုဖြစ်တာ200ဖြစ်သွားတယ်။ဟာလေဒါပုံမှန်တော့ကြိုက်တယ်လေ။ပြက်လင်းကဒီမှာရောက်ရင်စားပြစ်တာစားသေးပေါ့နော်။ချက်စားသေးရှိရဝက်စားသေးရှိရဖတ်ထုတ်ကြော်လဲရှိရဖတ်ထုတ်ပေါင်းလဲရှိရဒီဆိုင်ဆို140လောက်ရှိနေပြီ။သမီးရဲ့ဘလောက်ဦးလေးအရွယ်လောက်ဖြစ်နေပြီပေါ့ဆိုင်ရ။ရန်စားကောင်းတယ်ဒီမှာ။အချင်းအရန်ကောင်းတယ်ပဲတော့เนาะမြေပဲနဲ့เนาะမြေပဲနဲ့လောက်တဲ့အချင်းပါလေးဆိုတော့ဂျင်းလေးလည်းပါတယ်ဖတ်ထုတ်ဆိုမာချက်စာတေးစားရဲဖတ်ထုတ်ကြော်စားရဲငါချက်လာဝက်လာချက်ပဲဒါလေးချက်ဒါသာဟုတ်ကြာเนาะချက်ဆိုမှားအောင်ပဲဒါချက်အဲတပွဲဘယ်လောက်လဲမတပွဲ9000တောင်းနဲ့ဖတ်ထုတ်ကြော်ကတပွဲဘယ်လောက်တပွဲ2500ဖတ်ထုတ်က2500ချက်သားနဲ့ပဲစားစားဝက်သားနဲ့ပဲစားစား2500အားကျန်ကြရတယ်နော်သူတို့အချင်းအရန်ကောင်းတယ်ဒီစားကြမယ်လေဂျာကနန်းကော်ကျော်အပြော့အပြော့တပွဲအကျော်တပွဲဟာဒီမှာအကျော်အကျော်ဒါလေးနည်းနည်းကြည့်မယ်နော်ရပါတယ်ခေါင်းလားကတော့ဘယ်လောက်လဲဦးလေး4000
เว้ยเลยด่าเนี่ยนั่นนาทางมาชื่ออ่ะเนาะโอเคคลิปไม่มาอยู่หรอกมาดูซิจะตัวดาตรงนี้38ได้มาชื่อ36ได้38ได้ตรงนี้มาเลยกันนะนี่ก็ชื่ออ๋อมาชื่ออ๋อมาด้วยกันนั้นนี่ดาคะแนนเปี่ยวจ่อเนาะก็จ่อเปี่ยวเลี้ยงสายอ่ะเปี่ยวตะเว้ยจ่อตะเว้ยซ่าอะกูซ้าพี่ได้หาเลยป่ะเนาะอารมณ์ไลค์ LINE ซ้าเสียจริงๆโชว์แชร์ลงไปอ่ะเดี๋ยวนี้ดีอยู่แล้วเล็กๆแท้ๆอ่าลงไปอ่ะมาโกคะแนนนี่หมายอยู่ไปก้าวไล่ตาหมาจิอ๋อဟုတ်တယ်အဘခေါ်လဲနည်းနည်းမင်းလားဟုတ်ပါဘူးဒီဆိုင်ဆိုတော့စက်တုံပြူမိတ်စက်တုံပြူမိတ်အော်စက်တုံပြူမိတ်ဖူးဆိုင်စားနေကြရဲ့ဒါအချင်းရလေဘုံလာဥချင်းလေးနဲ့စားတာလေးရတော့ဒီဟာ18လက်မှာချက်စာတီးအနည်း40ကျော်ပြီသူဆိုင်ရเนี่ยซ่ากันมั้ยครับนี่อึชิงกังอ่ะนี่ช้าเลยญีเบนน่ะลูกค้าฮัลโหลยังอ่ะเนี่ยจ้าเนี่ยดูสิฟูเลยตึกไจตานะมาซันจุกก็ซ่าออกมาจากวินอ่ะงาเนี่ยพี่ว่านูซีกวยเลยเนี่ยปูตีนลงท่ายังซ่ากังน่ะไล่ตีมั้ยอ้าวไล่ซ่าเปลี่ยนมั้ยเนาะถ้าซ่าลุยาได้ลูกติดอยู่ด้านมาก้าวมาติดเต้นจ้าเลยเบ้ใส่ในลาดิชิแค่ไหนถ้าหมายคนไหนบ่เนี่ยแน่ๆซ้อเลยไอ้เนี่ยคนไหนซื้อไอ้เนี้ยเหมือนกันซ้อเลยตัดมาทาบ่เนาะยูตาอะไรกันเอาไล่เดียวไม่ใช่มาไม่ได้ไม่เอาอะไรเลยซีฟูดนี่ซ่าอ่ะเดี๋ยวแล้วยังไม่จริงยาล่ะได้ชื่อแล้วซ้ําเลยก็เอาล่ะดีไซน์นี่ก็จ้าล่ะตัวยังก็ก่อจ่อลิงดาเลียจะพัดทุบจ่อตัวพัดทุบบางแล้วชื่ออ่ะพัดทุบจ่อจะพัดทุบจ่อก้าวเลยตัวจ้าไม่จริงเนี่ยอ้าไปไว้ก็จริงนี่น่ะยังก็อ้าไปอ่ะไอ้ฮะปู่ตัวเนี้ยพี่หน่อยนะแม่เนาะตะเมงขวยไปทายซาขึ้นน่ะติดน่ะทั้งก็จะมองหน้าอุ๋มเลยมาตัวตากระแนเปาะจ๋อว่าจ๊อจ๋อว่าอุ๋มเปาะอ่ะกูใจ้แต่ซาซาตัวเลยเก็บได้มั้ยซาเลยอ่ะไอ้กระแนขวยกระแนเปาะอ่ะยังใจ้อ่ะแน่ๆแล้วก็ซาอ่ะเนียนรู้ดิตังเงินชิ้นนี้นะส่วนกูมาซ่าได้อ่ะมาสรุปอลุยอ่ะซ่าอ่ะมึงจะได้ไหนมึงแค่ล่ะตังเหงะป่ะตังเหงะจริงๆเนี่ยตังเหงะจริงๆเนี่ยล่ะตังเหงะจริงๆป่ะเงินๆเลยเงินยวยดูเลยป่ะบ้างน่ะเนี่ยตั้วเปียวเลยกูอ่ะซ่าได้อย่างเปียมาตะยุบแยกอึกขวดซ่าอ่ะดิถ้าอย่างเงี้ยซ่าไอ้ไอ้โหลเนี่ยมาปอกควักๆไอ้โหลမျိုးเลยซ่าอ่ะตอกตาสรุปกูกินโยมนี่ลงไม่เหนียวเลยกูอ่ะเนี่ยโทรมาสั่งเยอะกว่ามาเลยมองยิ้นนี่อยู่มองยิ้นนี่มองยิ้นฉินนี่อยู่ติ๊ดๆนี่ใส่ไปแล้วงาเนี่ยไอ้ห่าก็มาซ่ามาเนาะมาดูงาแบบทําไมไม่ซ่าพี่รู้สิงนี่ละๆซ่าพี่นี่แหละสั่งเยอะดิสั่งเยอะก็งา9นาทีสู่กုံมีเนาะท่านเดียวคลิปของงาเนี่ยโอเคเจ้าแท้ไปจากุ้ยแท้ไปโอเคท้องสั่นอันใดออกมาหัวแท้ไปบ่แลมงลาจอกมงลาจอกมงลาจอกเมียๆกูยิ้มหวยชิแม่แต่ว่าจองยอดในชอบโดปอซ้ํามวยล่ะอ๋อบ่ได้ปอซ้ํามวยมาရှင်ตะงาจ้ะတော့แท้ไล่เลยบะลောက်ตองปู่เลยไม่ติดอยู่เนาะแล้วแท้จริงหรือเปล่าพี่ป่ะเลยงาสุดตัวอเซ้งหลีไปแท้ไล่ตางาอ๋อเอ้งโหแท้ไปแล้วด่าเลิกเลยนะงาอ่ะแจ็ดตัวเนาะกูเนาะ
ဟုတ်လားဟုတ်တယ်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 ခင်ဗျမိတာလည်းမပြောဟုတ်တယ်ခင်ဗျဟုတ်ပါတယ်ငါအစိမ့်ထဲပါတယ်ငါပပလေးလွာလာပြီးအစိမ့်လေးထဲပါတယ်အာမလေးဒီမလေးဒီလိုဟာထည့်လိုက်အားလေးပြန်စံပြုတ်ကအရန်ကုန်လေအေးတော့လေဟာပူလို့ကိုကြီးထည့်ပြအောင်မကိုကြီးသေချာပွဲပြင်ပေးရောအခုလေဟိုဖျားစင်နေနေမကောင်းစင်နေရင်ပြည့်နေတာမှာဒါပဲလားစာမတော်လေ9နာရီခွဲလိုက်လူဘာရွာရကုန်ပြီနော်လူဘာရွာရကုန်ပြီနာကွေးရှင်းလိုက်ဆက်လက်ချေမိုးနေတာခွန်ဝဲရှင်းလိုက်ဆက်လက်တွေထိုင်တောက်နေတာချွေးတပည့်ပြတ်သူကစားတော့လေအဲ့လိုမျိုးပေါ့နော်9ပွဲယူရင်3ပွဲ free မပေးဘူးလို့ပြောတာဟာစေယူရောဟုတ်ကဲ့ကိုဒါလေးပဲဒါလေးချက်တော့မယ်ယူကပါလေဆက်ဝေးပေးလိုက်ရဲဆိုငါးလေးတွေမှာချက်ငါးလေးတွေဆိုချက်သွားပြီဒီမှာတွေ့လားငါးလေးတွေချက်သွားပြီဒီမှာချက်ဥလေးဆိုအဲ့တိုင်းလေးပဲအလုံးလိုက်ကလေးတွေ့လားဆန်းစားတော့အရန်တော့ပူတယ်နော်တေချာလေးပုတ်စားရမယ်ဟင်းဆန်းပြုတ်ကအရသာဖြစ်လားဟုတ်လေအဲ့ဆန်းပြုတ်ကချက်သားတို့ချက်ယိုးတို့ပြုတ်ပြည့်အရင်နဲ့များထည့်ပြုတ်လာမယ်ဘာမောင်းလေးကြပါသေးတယ်။ဘာမောင်းလေး။ဟုတ်ပါရဲ့။ဒါပဲဘယ်ကကျုပ်။ဟင်းကောင်။ဘယ်ကကျုပ်။ဒီမကောင်းတဲ့ဖြစ်တဲ့ချိန်တို့ညဘက်တစ်ခါကျရင်ထမင်းမစားခြင်းဘူးဆိုရင်ဒါစားလိုက်တယ်။ဟောငါးနဲ့ငါးနဲ့စားရမှာ။ငါးကြိုက်တာ။ငါးကြိုက်တယ်စက်သားတို့စက်သားတို့ဘဲသားတို့လည်းရတယ်။finish အရင်စားကောင်းမယ်ဒီကတော့လေလေတကယ်စားပြည့်တဲ့ဟာလေးပဲလေစားတော့ကိုချစ်တဲ့သူတွေဘိုက်စားလို့ရအောင်ကုန်သွားပြီမွေးရလုံးဝနှမ်းစီကလည်းမွေးတာလားမသိဘူးတော်တော်စားကောင်းတယ်ဒီတော့ရင်နိုးစီကွက်ကလေးတွေနဲ့လေလုတ်ကပူတင်းလေးတွေသွားစားမယ်ရမ်းကောင်းတယ်မြေရလေဒီလမ်း20မှာပဲပုံချောင်းပေးမှာကျက်ဥနှုတ်ပေါင်းနဲ့ဒီမှာနှုတ်စီကွက်လေးနဲ့ပေါင်းတာဒါပေမဲ့ဒီမှာကရှယ်ဆိုပို့ကောင်းတယ်ဆိုတော့ကျက်ဥနှုတ်ပေါင်းမှာကိုယ်ကောင်းနဲ့နော်ကိုနော်သပွဲလောက်ပေးပါအောင်ကိုကြီးစားချင်တော့ဒီမှာစားမယ်ဟာတွေ့လားမလီပူတင်းလေးတွေကိုဟာဒီမှာကြည့်အောင်စားချင်စရာကြီးကြည့်အောင်အဒီကွက်ကလေးတွေနဲ့ပေါင်းတာနော်ပူပူလေးဟာစားချင်စရာမွေးနာပဲဒါကတော့နောက်ဆုံးအချို့တဲတာပေါ့နော်အဲ့လိုဒါပါလေကွေကာအော်ဒီမှာကွေကာအုပ်ကလေးနဲ့ဟင်းဒီကွာလေးဘယ်လိုလုပ်နေလဲဟာမြတ်စားလေးဟုတ်တယ်ဝါနန်ဒီဒီဆိုင်မှာစားရတော့ကြာပြီလေဒီဆိုင်မှာပါစယ်ဝယ်စားရများလေအခါကျရင်ထိုင်စရာမရှိဘူးသူကလေလူစီကလေးမာအတွဲဘယ်လောက်လဲ3000เนาะအလေးကတပွဲကို3000နဲ့မပူတင်းလေးနဲ့ဟွန်းနည်းနည်းကြတော့ဘယ်လိုလေးခေါ်လဲဟွန်းဒါပေမဲ့ကျွန်တော်ကျဲဥနို့ပါအောင်ဆိုခုနဆိုနို့စီကွက်လေးနဲ့ဆိုရင် 1200 နင်ကကျဲဥနို့ပါနဲ့ကိုယ်ကားအောင်နဲ့လေအလွန်ကျူးစားတဲ့ဟာဆိုတော့ဒီမှာဘယ်ဟန်စားလို့ကောင်းလဲဟွန်းဒါတော့အဆူတဲရပါပါ။ဟိုလည်းအရင်ကောင်းပါ။ဒါတော့လင်းရလေဒါတရုတ်တန်းမှာဆိုရင်လင်းစားနေကြအစားစာလေးပေါ့နော်။ OKG စားတယ်။ကောက်မြင့်ထုတ်စားတယ်။ပြီးတော့အေးလေးလည်းတောက်စေ။အဲ့အေးလေးဆိုအရန်ကောင်းတယ်နော်။ပြီးရင်ဆက်ရှိလမ်းမှာကြတော့လင်းတို့ဖတ်ထုတ်ကျော်စာတေးကနန်းကော်ကျော်ကနန်းပြော့ကျော်မလန်းနဲ့ဆရာဆိုရင်ကျဥ့နိုပေါင်းပြီးရင်စံပြုတ်အရန်ကောင်းတယ်။ဟာဒီတော့ငါကြည့်တော့တော်တော်ပါသားသာပြနေပါသေး။ဟုတ်ပြည့်စုံပါလေ။ကျမ်းမာပါစေ၊ကျမ်းမာပါစေ၊သေလာဥစ္စာယတနာပေးလေ။ဒီလောကေသူသောပါပါစေ၊ကျမ်းမာရေးလဲကောင်းပါစေ။သေတော်ရကြောင့်လဲကြည်ပါစေ။သာသနာတော်ကြည်ရပြုစုနိုင်ပါစေ။လောကကြီးရောရေးရစင်ပြေပါစေ။ကျမ်းမာကြည့်ပါစေ။ပြည့်စုံပါစေ။
အာဒီမှာတော့လင်းတရုတ်တန်းမှာဆိုရင်လင်းစားနေကြဆွေးဖူလေးပေါ့နော်အားလေးကိုဒါအစားတောက်ချစ်မြတ်နိုးနေသူတွေအစားကောင်းကောင်းကြီးစားတင်နေသူတွေတက်ကိုလင်းက recommend ပေးတာပါအားလုံးလာစားရမယ်နော်ဘိုင်ဘိုင်